အကောက်လေးလာခြင်းနဲ့ဒါပေမဲ့ basic လေးမရှိဘူးဘယ်ကစလေးလာရမ်းမလဲမသိဘူးဘယ်လိုလုပ်အောင်လဲဒါဆိုရင်တော့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပေးနော်အဲ့ဒီတင်တာလေးဖြည့်ရှင်းဖို့အတွက်အဲမှာဘာအောင်ဆုံးဖွင့်လှစ်ထားတဲ့ Iconic Dance Studio ရှိနေပါပြီအဲမှာကောက်ဝါနာပါလူတွေအခုမှစပြီးအကောက်လေးလာခြင်းတဲ့သူတွေအတွက်ကျွန်တော်တို့အကာတင်ထဲမှာ Hip Hop Basic Class ဆိုပြီးအတန်းလေးရှိပြီးတော့ကလေးတွေအတွက်လည်းအသက်17နှစ်မှစပြီးတက်ရောက်နိုင်တဲ့ Hip Hop Basic Class ဆိုပြီးအတန်းလေးအတန်းရှိပါတယ်အဲ့ဒီအတန်းနဲ့မှာဘာတွေတင် जा ပေးနေရလဲအတန်းနဲ့လုံးမှာဘာတွေတင် जा ပေးနေရလဲဆိုတော့ basic step တစ်ခုချင်းစီကိုတေချာကနိုင်တင် जा ပေးတယ်အကကိုလည်း foundation ကြကြကနိုင်တင် जा ပေးတယ်နောက်ပြီးကိုပိုင် stand တစ်ခုထွက်လာအောင်လည်းတင် जा ပေးတယ်ဒီတော့မျိုးပဲလားမဟုတ်သေးပါဘူးနောက်ဆုံးအနေနဲ့ free science ဆိုတဲ့အပိုင်းကိုလည်းကနိုင်အောင်တင် जा ပေးနေပါတယ်အချိန်နဲ့ရက်တရအောင် Hip Hop Basic Class ကအသက်စဉ်အင်္ဂါကြာသာပေး၄ခွဲရနေပြီးတော့6နိုင်တိတင် जा ပေးပြီးတော့ Hip Hop Basic Class ကတော့အပတ်စဉ်စနေတနင်္ဂနွေ၄နိုင်မှ9နိုင်ခွဲထိတင် जा ပေးနေပါတယ်ကဲဒါဆိုရင်တော့ဖန်မာကဝါသာပါတဲ့လူတွေကျွန်တော်တို့ Iconic Dance မှာလာရောက်ပြီးအကတင် जा ဖို့အတွက်ဖိတ်ခေါ်လိုက်ပါ